မင်္ဂလာပါအားလုံးပဲမင်္ဂလာပါကျွန်တော်တို့ကတော့ Ender Crafter ဖြစ်ပါတယ် Ender Crafter ဒီနေ့အိမ်ဆောက်မယ်လို့ပြောပါမယ်ဒီနေ့အပိုင်း3ပေါ့နော်ဒီနေ့အိမ်ဆောက်မယ်လို့ကျွန်တော်ပြောပါပါတယ်အဲ့တော့စတုန်းနဲ့ယူရမယ်။စတုန်းနဲ့အိလလာလေးပေါ်မှာတစ်ခုစောက်မယ်ပေါ့နော်။ကျွန်တော်တို့အသားတွေနဲ့အိရာတွေနဲ့ဒီလိုပြီးပါပါပြီ။ကျွန်တော်တို့စပွန်ဆာရေးကျွန်တော်တို့ကဗါလေအခုမနေ့ကကျွန်တော်တို့စီဇန်2ကိုဆော့လိုက်ပါတယ်။အခုကျွန်တော်တို့အစီဇန်3ကိုဒီနေ့စော့မှာဖြစ်ပါတယ်။What leave na view? Vale? What na beta is 62. Dala. Okay, pime. Dala no. Mina saka le taim ma yo no. Min ya yan ai ya be. Oi. Ya ma ai ya. Ola. Min khae da ni. Min khae da. Wu de a nyai ya lo. Ma ni ya ngar lo a yan kan kaung na le ko. Ngar lo a ta ri a nyai sha tue ya. မနေ့ကနွားညာချတာပြီးတော့ချက်လိုက်ခိုးခိုးမှရှိတယ်အခုတော့အဲ့ဒီခိုးဟာကြီးကိုပြန်ဖြတ်ထားရအောင်နော်ထားချင်လို့ဒီ case တက်မှာကျွန်တော်တို့ကမနေဘူးဆိုတော့လေဒီ case ကကျွန်တော်တို့ရဲ့ mind တူးတဲ့နေရာပေါ့ဟုတ်ငါတို့ file ဆောက်ဒီ case တော့ video ဝင်တည်ဖို့ဆောက်နေဒီကတခါတလေ glitch ဖြစ်တယ်နော်ကျွန်တော်တို့ရဲ့ game ကတခါတလေ glitch ဖြစ်တာမဟုတ်ဘူးဟိုတခါတလေလည်းဘယ်လိုပြောရမလဲပေါ့နော်ကျွန်တော်တို့ဟိုဟာဖြစ်တတ်ပါတယ်ဟုတ်ဖြစ်ဒီကရောက်ပေါ်တယ်ကျွန်တော်တို့ဂိမ်းရလဲကြော်ညာလဲလာတက်ဘာကြီးလုံးနေတာဟုတ်ကျွန်တော်တို့ဂိမ်းရကြော်ညာလဲလာတက်တယ်ဘာမှလည်းမသိဘူးအဲ့လိုမျိုးဂိမ်းတွေကိုကျွန်တော်တို့ကမကြိုက်ဘူးဒါပေမဲ့ဒါပဲဆော့လို့ရဆိုဒါပဲတောင်းလာတာပေါ့နော်အဲ့ဒီတန်နေကြားနေရကျွန်တော်တို့ဒီမှာတနင်းတန်နေကြားနေတာဒီလိုပါလေပေးတော့အနောက်အောင်ဆိုရှင်နောက်ဆက်ဖြစ်မှာနောက်ဆက်လို့ဖြစ်ရင်လေကျွန်တော်ထည့်ပေးကြပါအဲရာကျွန်တော်တို့အမြင်ဆွလိုက်တော့မယ်ညလေးအာပေါ့ဘယ်လိုဆက်ရမလဲဘသူကဲဒီမှာနေရောလာတယ်ဟိုဟောပြန်ထားဘသူဟိုပါပြီအခုအစီအစဉ်ပြန်စမှာဖြစ်ပါတယ်အတန်လေးနည်းနည်းလုံသွားပြီလို့လည်းထင်ပါတယ်အခုအစီအစဉ်ပြန်စကြမယ်ကျွန်တော်တစ်တွေခုတ်လိုက်အောင်မယ်အစာဖြစ်တယ်ပေါ့နော်တစ်ပေါ့နော်ကျွန်တော်တို့တစ်တွေခုတ်မယ်ဒီနေ့တော့အကြိုက်ဆော့မယ်အိမ်နေပါရေးစောက်တယ်အကုန်လုံးမယ်ဒီအကုန်လုံးလုတ်ပြီးတော့မှရက်မယ်ပေါ့နော်ဒီနေ့တော့ကျွန်တော်ရဲ့ holiday ပါဒီနေ့မနေ့ကကျွန်တော်တို့ကျူရှင်တက်နေရတော့ဘာမှရက်မှာမဟုတ်ပါဘူးဒီနေ့တနင်္လာလောက်ကြာမှာပါပါကျွန်တော်တို့ဒီနေ့တည့်ရက်မတင်ဆက်တာကွာဗါလေကျွန်တော်တို့မှကျူရှင်ရှိရလေအဲ့ရောက်ကြာမှာမတင်ဆက်မိတာဟိုကျွန်တော်တို့ကအသက်ကြီးရလို့တော့မထင်လိုက်ပါဘူးကျွန်တော်တို့ကအသက်ငယ်ငယ်လေးပဲရှိပါသေးရဲ့အဲ့တော့ကျွန်တော်တို့ recording လုပ် recording လုပ်နေရပါကျွန်တော်တို့က EDG တွေဆိုတော့အဲ့ကိုကြီးပြောတော့မယူပါအဲ့ကိုကြီးကငကြောင်ပါNow me. No. Holy crap. ဘာဖြစ်လာလဲ?ကံကောင်းလို့အဲ့ဒီဟိုကအဲ့ပြုတ်ကြတာကဒီနေရာကိုထိတော့မလို့ရည်ရဲပြီးကြောက်တာ။ဘာဖြစ်လေလိုက်မာညာ။ညာတသားတွေလို့။ဟိုရေ။အကိုရဲ့အတန်မချားရင်ဒီမှာလာပြီ။ခုအတန်ကြားရတော့မယ်နော်။အော်ဟုတ်ပါပြီ။ခုအတန်မကြား။ကိုတရင်တယ်မကြတော့ဘူးနည်းနည်းတော့လုံနေတယ်ကျွန်တော်တို့အင်အားအဲ့တိုင်းမှာပဲကျွန်တော်တို့အဖိုးကြီးဖွာရရင်အာရုံတော့တာအေးလေ Holy shoot တတော်လေး over ကိုရဲ့ My god ဘာလုပ်နေရလဲကို Okay Oh my god Sorry. Rain nga huma apin ni myai be la forage to mai me. Me uta me kwa chicken. Ha, ya tit dia mai lo kaung le taw kwa. Okay. Tit de u mai la da ko ko khat za ni ya. Sun za re. Nga pa recording lo. live လို့ရတယ်เนาะငါတို့ရေကျွန်တော်တို့ live လို့ရတယ်ဒီ video မှာဟာလေ100 like 100 like
life ပဲအဲ့လိုလေးပဲအဲ့လိုရလို့ဆိုလို့ရှိရင်ကျွန်တော်တို့ life မယ်ကွယ် life မယ် okay life မယ်ကျွန်တော်တို့ life မယ်ဒီ video မှာပြီးရင်နောက်ထပ်အဲ့ like 200ဖြစ်သွားရင်တော့ကျွန်တော်တို့ရဲ့ပုံစံတွေကိုထုတ်ပြပေးမှာဖြစ်ပါတယ်ကျွန်တော်တို့ link ကိုလည်းအောက်မှာပေးထားပါတယ် YouTube link ဆိုမပေးထားပါဘူး link နဲ့ description ကငါတို့မှာမရှိဘူးလေရှိရောရှိရယ်ဒါပေမဲ့ link ရှိပါတယ်အောက်မှာဒီ mini wall ကိုဘယ်လို download မလဲဆိုတဲ့ link ရှိရယ်အဲ့ link ကို download လိုက်ရင်တော့ကျွန်တော်တို့ wall ကိုကြတော့ download ဖို့ရနည်းနည်းခက်တယ်No work up. Play store မှာတော့ Play store မှာ MINEWOLD ကိုရေးလိုက် Mini World လို့ရေးလိုက်ပါ။အဲဒါရင် Mini World မဟုတ်ပါ Mine World ဟုတ်လားကွာ။ကိုပြည့်ကြောထား။ဒီတိုင်းအဲ့လို Mini World လို့ရေးလိုက်ပါ။အဲဒါရင်တွေ့ပါလိမ့်မယ်။ Oh, home home village. ဘမားလေ village. ဘာလဲ?ဘမားလေမင်းရော?ဘင်းရော?ငါတမား။ဘမားလေငါရှာမတွေ့ဘူး။ဘာမှ village မဟုတ်ဒီပင်နေလို့ပြောတာ။อ๋อดีเป็นเมียลัคกี้งามเนี่ยแหละฮะลัคกี้เป็นนี่ล่ะไอ้เป็นเนี่ยงารู้ไอ้ป้าโตมาเลยไอ้ป้ามาวิลเลจชาตื้อละลงเฮ้ยงาเดซาชาตื้อพี่มาบาเลยเดซาทัมโบอีโอ้ดิฟลิปทัมโบบาโลล่ะเดซาไม่หมดล่ะทัมโบบาเด้ปิสิอยู่ล่ะงาเลยอยู่จังล่ะดอกงามีเบ้อูเมียละอะดักซาโอ้นัวดินัวดิเฮ้ยเมียงาตัดมั้ยเมียงาตัดมั้ย fuck you กองเนี่ยเฮ้ยอ๋อ shit โอ้ sorry ว่ะเราเนเน่เซยอ่ะดิเราอ่ะเซยได้เลยสรุปตีไอ้ตายมามาเล่เตซางาตัดๆไปจังเนาะงามากูดิยาดิกูกูกูแลนเปี่ยงนี่งาแลนเปี่ยงนี่อ๋อดีไตนี่อยู่รองาตุ้ยเอ๊ะอายุดิเว้ยยางาดีไตนี่อยู่ตุ้ยนี่อทูอารมณ์ยาดิအနာရက်ဒီနှစ်ခုအာရွန်ဆန်ငါးခုနဲ့ငါ့ရောမပြီးဘူးအဲ့ TNT ရီးလိုက်အောင်မယ်ပြန်ငါ့ရောအရင်ပါမှာတော့အော်ခုပါမှာမိနေရမိနေအဲ့လိုပဲနော်ကျွန်တော်တို့ကကောက်ကြောင်နေဟုတ်တယ်နော်ကွန်မိတက်ပါကျွန်တော်လမ်းပြောက်နေပါကိုခန့်လည်းဘယ်ကိုရောက်နေလဲတော့မသိဘူးไอ้เองอ่ะกูติชามด้วยสิยอยอยแลนเปี่ยวเลยออดีมากูเจอไอ้เองชาด้วยกันเจอไอ้กองพิกัสเนี่ยโหแอสเนี่ยไปตัดกว่าเมงง้าจะไม่ไปจริงกว่าบ้ามางอกอ้าวโอ้มายก็อดเมงง้าอารุ2ตรงหลอกไปด่ามะหงโอ้ยติดตาเนี่ยဟမ်ငါတို့အားလုံးနှစ်တုံးတော့မပြီးအားလုံးတုံးမရှိဘယ်တုံးရလဲတုံးမယ်လိုင်းနောက်နေမနဲ့တကယ်ပြုတ်နေဟုတ်ပြလိဒီမလေးတုံးမရဘာမလဲလေးတော့ငါပိတ်ရိုက်လိုက်တော့လေးရိုက်မကြောက်ငါလုံးလုံးမင်းလုံးမင်းကစားနေမှာပရိသတ်တွေဟုတ်ပါပြီသူကအားလုံးမပြီးလို့ဒီကောင်စော်နေတာကျွန်တော်ကို8ချက်ပါပြီချက်တော့လောက်လို့ရတော့ဘယ်တော့ရပြီလဲမသိဘူးဒီဟောငါလမ်းပြောင်းနေပါလိမ့်ခင်ဗျာဟောလမ်းပြောင်းနေတာအပေါ်တက်ပါငါလမ်းတွေပါရင်ငါတို့အမှတ်အသားတွေလောက်ခဲ့တယ်မင်းကြည့်လိုက်ငါဒီကေရှမ်းတွေ့တော့ရာအပေါ်သွားအိုး Holy crap ဟောဟိုဘမရောကိုအမဝင်ထားတယ်ဟိုအမဝင်ထားတဲ့ဟိုဟာရှာတွေ့ပါတယ်ခင်ဗျာ break that တွေအိုး zombie ဟိုအမဝင်ထားတဲ့ skeleton ကြီးကိုအမရရပါပြီ dude oh my god you shit ငါတို့ဆိုကိုအမရဝင်နိုင်ပြီ break that တို့ကျွန်တော်တို့ကိုအမရဝင်နိုင်ပါပြီဟိုငါ inventory ပြည့်နေပြီဟာတိတ်လိုက်ပါလားOh my god. Fire protection at that. Oh okay. Oh my god. Wow, let's go le nen pe yong. Mi me yong. Na ma go thi. Ti ngao pe a. Ti ma li 35 wo lo. Ngao pe ba la.
ငါလမ်းပြောင်းနေတယ်မင်းကကိုအမရပြီငါလမ်းပြောင်းနေတယ်မင်းကစားလီကွာဟာမင်းကွာပြည်သူတွေရှေ့မှာလုံနေပြန်ပြီဒီကောင်ကွာလခွီးရဲသူကအဲ့တိုင်းမှာပဲအရင်အစဲတန်တဲ့ကောင်ကွာသူကဟုတ်ပြောလိုက်ချင်ကျွန်တော်တို့အခုလိုစကားများတာနည်းနည်းလေးရန်ဖြစ်တာပါခဲ့ရင်တော့တော့မှန်ပါတယ်ကျွန်တော်တို့ Minecraft ဆိုတာအများကြီးရန်ဖြစ်ပါတယ် Holy crap not again Okay okay oh skeleton die တက်ပြည့်တက်ပြည့်ငါဒီမှာစတုန်းတွေမိုင်းလိုက်နော်အဲ့မထူးဘူးပြေငါ chest ကြီးတယ်ထိနေပြီလားမထည့်နဲ့ငါ chest ရစီတယ်เดี๋ยวใส่ดูยาโฮลี่โมลี่ปากาโมลี่โหเฮ้ยๆตู้ม้องนี่ไอ้หยองดีกองเนี่ยตู้ม้องบลุม้องไหนล่ะจนเราจนฟีดูริโอดีหาลิโอปะลุโรไม่อยากบ่ปลุเลยไม่ติดจนเราวีจนมาว่าเลยเมมเบอรี่โอ้ยชูตกูกูเฮงจะหลุหลุท้าได้คาမျိုးบ่เนาะไม่ชินเนี่ยครีปเปอร์ปะปะคือแบบปะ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 โอ้ no คือบาเจริญมาบ่าวบ่าวขึ้นมาเลยแต่แม้อัตตะกูอ่ะขึ้นตาเลยเมียรีซิเบิลเมียรีซิเบิลอ่ะเพียสุดโคตรเลยกูแค่แกนอกมาก็ไม่ชา I dieมึงตีไว้มึงเป็นบักก็ตั๋วมาเลยดิอ่ะฮะเอ้ยตั๋วบิบลูลงบลูลงตีย่อตีย่อเฮ้ยงาตุ้ยบิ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 มาแล้วโฮลี่ฟลิปมึงตีไว้เนี่ยล่ะโอเคมามาลงตีว่ะดีมาแล้วไม่ได้เฮ้ยดีมาแล้วไม่หอบป่ะเราลั่นจอกมันเนาะยาหมอกดีเนี่ยหมอกดีเนี่ยหมอกเราลั่นจอกมันไม่นะโอ้งอไอ้ปิศีดิกว่างาบลูเปลี่ยนลงมะเลยมาตะลุยาล่ะโอ้ my god งารู้อตาดิแลกုံนี่บีมาลาเกไปยามมาลาเกลุเลยไม่เอาค่ะงาไปดาวสเกเลตันนี่งามาดาไม่ป่าล่ะอ้าฮาเบรอลโอ้ยจอยคอมมูลีมาแล้วมาแล้วมาแล้วไม่ชี้หรอกว่ะงาปิสิเอกงกงบีงาไปมั้ยงาไปมั้ยล่ะแกงากูอามายงาเปลี่ยนอยู่มาเนี่ยดีฟีบ้าเมียนเลยล่ะกระโดดอยู่เนาะกูเองกูฮะว่ะงาละคลีเว้ยเอ้ยโซบโลคลีปาว้าวไม่ตัดตัวละโอ้ดีมาแล้วไม่ดีโอ้ยด่ามีเนี่ยอุ๊ยครับนะใครไม่ไปสอบมาโนโอ้ด่ารีคอลเนี่ยลงเนี่ยมาจะรออำมาอะไรมั้ยฮะวางไม่ซีเป๊ะไปตัวนะเออจนเราปาปาปาฟอร์มมาเว้ยပါဖော်မှာပဲကျွန်တော်တို့လုံးလိုက်တော့မယ်ကျွန်တော်တို့ပစ္စည်းတွေကျွန်တော်ရှားတော့မယ်ကျွန်တော်နောက်တစ်တခါထပ်သေးတော့မယ်ချာဟာရောက်သေးသွားရဟုတ်တယ်ဟုတ်တယ်ကျွန်တော်တို့ Okay ကျွန်တော်တို့ဗာလဲဖော်တရီမှာပဲကစားတော့ပါမယ်ကျွန်တော်တို့ကျွန်တော်ရဲ့ပစ္စည်းတွေရှားဖို့အတွက်အခုတော့တတ်တာပါဗျာပရိသတ်ကြီးတွေအော်မတတ်တာသေးဘူးခွေအေးမလုပ်ခဲ့တတ်တာလုံးလိုက်တော့တတ်တာငါဘာသာဆိုတော့ကိုအော်ဘာဘယ်အွန်ရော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 မင်းကပြစ်စီဘာလို့ဇူရလဲသူလစ်တိုးတက်နေရလိကငါကြည့်တော့အာရောရောကြည့်တော့